Alhamdulillah, arsala rasulahu bin huda wa dinil haqqi liyudhhirahu ala ad-dini kullih walau karihal mushrikun. ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا وحبيبنا محمد صلى الله عليه وسلم عبد الله ورسوله أرسله هاديا ومبشرا ونذيرا وداعيا إلى الله بإذنه وسراجا منيرا فصلوات الله وسلامه عليه وعلى آله وأصحابه وأزواجه وذرياته أجمعين صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه أما بعد سلام الله عليكم ورحمة الله وبركاته يوديليزا تشيكي ميانو أتي يجي ميبا ميا إسلام بادا وينيكو مونماري آلو نه لونيري آلو باما آلو شمي رحمة وبركاته نه نينشان تايا موتايا وبازي سوبرو سنن غان تانبرو دي ني صلوات الله وسلامه علي رحمة للعالمين يأتانغو جنو روسف برو سوينو جايا آو ปฐมอุซงจนเราบาเปาะเลยสออะล่ะปฐมปฏิมาเปาะนี่ล่ะบาเปาะนี่ล่ะสอภิกะละบักก็บาเปาะแก่เลยสอรู้สิสลาวาตุลลอฮิวะซัลลัมุอะลัยฮิอะล่ะดุติยะอะฉัยอะล่ะตะมันเนี่ยกูจิบรีเนี่ยတွေ့တယ်ဒီจาเดมาอะล่ะอิบนุอับบาสก็บาเปาะเลยสอดีจาปฐมตะคောက်อะล่ะกูเดมาลาได้อะฉัยเนี่ยดุติยะอะฉัยยาอายุฮัลมุดดัฟฟิร ဆိုတော့ကြားတဲ့အချိန်ကကြားထဲမှာကက်ဖြစ်တယ်ကြားထဲမှာအကြအကြီးကြာနေတယ်မန္တမြတ်ကဘယ်လောက်ဒီစိတ်စိတ်မကောင်းဖြစ်တယ်လို့ကျွန်တော်ပြောပြပြီးပြီဘယ်လောက်ကြာနေဆိုရင်ရပ်ပေါင်း50အထိကြားတယ်ဆိုပြီးတော့အစ်ဘနီအဘတ်စ်ကရဒီအလ္လာဟူတာအလာအန်ဟူမာကရှင်းပြတော့ဖြင်းပြတော်မူခဲ့တယ်ဆိုတော့ကျွန်တော်ဒီနေ့ပြန်ကြည့်အောင်ဟဲ့လားအလောင်းရှင်မြတ်ကဆလဝတ်တုလ္လာဟီဝဆလာမဟူပေါ
wahi ga ala wahi sura ba de so chuno ti ang lo hala taman nya ko pyo le taw chnya ka hala qul innama yuha ilayya annama ilahukum ilahun wahid pyo lai qul innama hala chuno shi wo hala ilayya yuha lut de chuno shi ma hala wahi cha pi le taw chnya ka alaw chnya ka de ba ဘဒု ਉਮਾ မကူဝဲအောင်ဆိုပြီးကျွန်တော်ကိုအလောင်းရှင်မြတ်ကဝဒီဝဟီချပေးတယ်ဆိုပြောလာတယ်ဆိုတော့ကတမန်တော်မြတ်ပြောတာဟာကအလောင်းရှင်မြတ်ရှီရန်လေးချပေးတာကိုပြောတာဆိုတော့ကျွန်တော်ဒါဝဟီလို့ခေါ်တယ်တခါအလောင်းရှင်မြတ်ကဗာပြောလဲဝမယံတေကူအနီလဟဝါအင်ဟဝါအီလာဝဟီယူဟာဆလဝါတုလ္လာဟီဝဆလမ်ဟူကတုတင်နာလေးလျှောက်ပြောတာမဟုတ်ပါဘူးခင်ဗျသူပြောတာကဆလဝါတုလ္လာဟီဝဆလမ်ဟူပြောတာကဗာလေ ယူဟာအလောင်းရှင်မြတ်ကဘာဝဟီယူဟာဝဟီချပေးတယ်ဘာဝဇီချပေးတယ်အဲ့ဒီတိုင်းကိုတမန်တော်မြတ်ကကျွန်တော်တို့ကိုပြောပြတာဖြစ်ပါတယ်ဆိုတော့တဘောပေါက်တယ်နော်အဲ့ဒါဝဟီကအများကြီးပါတယ်ကုရ်အန်ကျမ်းတွေများကျွန်တော်အဲ့ဒီဖတ်လို့အချိန်မရှိဘူးမဖတ်တော့ဘူးဒါတိပါဝဟီဆိုတာကအလောင်းရှင်မြတ်ကတမန်တော်မြတ်ရှိမှအမျိုးဆုံးနဲ့ဆက်သွဲ့တဲ့အကြောင်းကြားတယ်ဒါကဝဟီအဲ့ဒါဝဟီကဘယ
ပြီးတော့မှဟုတ်လားတမန်တော်မြတ်ကိုဖတ်ခိုင်းတာကတမျိုးဒါကဝဟီကြတယ်ဒီလိုကြတယ်နောက်ဒုတိယအခါမှာဘယ်လိုလဲဂျီဘရီလ်အလိုက်ဆလာတူဝဆလမ်ကအဲ့ဒါဘာဖြစ်သွားလဲပထမပြီးတဲ့နောက်မှာဒုတိယမကြားတဲ့မှာဝဟီမလာတော့ကျွန်တော်ပြောတယ်ကျွန်တော်ချက်သွားတယ်တမန်တော်မြတ်စိတ်မကောင်းဖြစ်အာပြန်တွေးခြင်းနဲ့ခါတချင်းလုံးတော့ဒီရရတယ်ဟုတ်လားအဲ့တော့တချို့ဟာဒီစ်မှာဘာပြောလဲဆိုတော့တ
ูเปลี่ยนแทบจะจีนก้องเกียวหม้อจีนเลยกระมังเนี่ยก้องเกียวหม้อจีนเลยส่วนแต่กระมังเนี่ยก็อะล่ะเส้นไม่ก้องผิดตาโหเปียอะล่ะอะลุเปียผิดตาโหเราตุ้ยอ่ะเลยไอ้เฉยมาเว้
ตมันเนี่ยกะอตันจ้าเลยอตันไม่จ้าเลยจี้เลยจะขาจ้าတော့ตะคาละคาละทายนี่อ่ะปิดบลาดิจี้เลยส่วนยีจี้อ่ะเนี่ยโมกองที่อธิปิดนี่แล้วก็ทายมาจิบุรีก็ทายเลยสอตมันเนี่ยกะบ้านบลาดิเปียจนเราเผาะดาบุรีดาดังนั้นจิบุรีก็ตมันเนี่ยก็บ้านบลาดิเปียวอะดิเฉยมาตมันเนี่ยทั่วปิดบาเลยส่งชုံเนี่ยนั่งมามาบาวะฮีก็ด่าเลยบาเผาะเลยยาอยู่ให้หมดดัฟซิลอาจารย์น่ะตัวนี้ล่ะตากะ ตะมาตะคอกก็ญิบรีลกูไหนก็อนาคตคาละผัดไปแล้วเฮ้ยเปียวซ้ําสุเปียวไข่เนี่ยอกูตะคอกจ้ะญิบรีลโหมีมีทับเปียเลยซ่องฉုံท้าเลยตะคาอะดิเฉิงมามาอะตองชิงเนี่ยเสียวะฮีล่ะเลยสรุปว่าฮีก็อะดิโหลแหละลาไหนเนี่ยนอกตะคาเราพูดเลยวะฮีสรว่าอะอิ่มแม่เนี่ยแน่ล่ะเลยอะดิอิ่มแม่ก็ตะมันดอรีอาลงเนี่ยอิ่มแม่ก็ชื่อเนี่ยตะมันดอรีอาลงเนี่ยอิ่มแม่ตากะวะฮีขึ้นตรงนี้เลย အခုလုံးအမှန်ကြီးပဲသူတို့အိမ်မက်တွေကအားလုံးအမှန်ကြီးပဲဝဟီဖြစ်တော်မူတယ်။ဒါနဲ့တမန်တော်တွေမကဘူးရဆူတမန်တော်တွေတော့မကဘူး။ဟာလာ။တမန်ပုဂ္ဂိုလ်ဖြစ်တဲ့သူတော်စင်ကြီးတမန်တော်ကမဟုတ်ပါဘူး။ဆောရီ။သူတော်စင်ကြီးတွေဖြညာရှင်ကြီးတွေရှိလို့လည်းအတော်ရှင်ရကအိမ်မက်ပေးတယ်။အိမ်မက်ခဲမှာဝဟီချပေးတယ်။တချို့ဖြညာရှင်ကြီးတွေကဝဟီရ။အဲ့ဒီဝဟီကြောင့်မလို့ဟာလာသူတို့အနေနဲ
အဲ့ဒါမပြောခင်မှာရဆူလေးကိုဝဟီကြတယ်ဆိုဗမာယဗမာလည်းဘယ်လိုပြောလို့ဆိုကုရ်အန်ထဲမှာရှိတယ်ကုရ်အန်ထဲမှာရှိတယ်ကျွန်တော်တတိယအာယတ်ကပါလဲဆိုလို့ရှိရင်အာကာဘဘလူကပြောနေတာကာဘဒီနေရာမှာကာလာဆိုတာကအစ်ဗရာဟိမ်အလိုင်ဆလာတူဆလမ်ကပြောနေတာကာဘယာဘူနိယာအိုမိုင်ဆန်အိုငါရဲ့တာအချစ်တော်တာဘူနိယာခေါ်တာမတမဘာပါချင်းချင်းခင်းတော့ခေါ်တယ်ယာဘူနိယာအင်းနီအင်းနီကျွန်တော်မျိုးအရာမြင်နေကျွန်တော်မျိုးမြင်နေဗာမြင်နေဖင်ဖင်မနာကျွန်တော်အဲ့နေတဲ့ချိန်မှာကျွန်တော်မြင်နေကာလာယာဘူနိယာအင်းနီအရာဖင်မနာကျွန်တော်မနာလုပ်နေတဲ့ချိန်အဲ့နေတဲ့ချိန်မှာမြင်နေငါသားရဲ့ဆိုကောက်သူ့သားကိုခေါ်ပြီးတော့ပြောတယ်ဗာမြင်နေအင်းနီကျွန်တော်မျိုးအနေနဲ့ဗာလုပ်နေတယ်အဇ်ဘဟကူအဇ်ဘဟကူအဇ်ဘဟကအဇ်ဘဟကဆိုတာကအတင်းကိုကျွန်တော်ကဟာလာဇဘီဟာလုပ်နေတယ်ကျွန်တော်ကုရ်အန်ကုရ်ဘာနီလုပ်တယ်မဟုတ်လားအဲ့လိုမျိုးကျွန်တော်အတင်းကိုတင်းငါသူ့တာကိုပြောနေတယ်အစ်မိုင်းကိုပြောနေတယ်မင်းကငါဇဘီဟာလုပ်တယ်ကုရ်ဘာနီလုပ်နေတယ်ငါအိမ်ဘက်မှာမြင်နေတယ်ဆိုတော့အဲ့ဒီအတိုင်းပဲအဲ့ဒီအိမ်ဘက်ကို तू ကအကောင့်ထဲဖို့ဖို့လားမဖို့ခဲ့ဘူးလားဖို့ခဲ့တယ်ဘာကြောင့်လဲတော်မန်မြတ်ဂျီဘရီလလာပြောလာမဟုတ်ဘူးတော်အလောင်းရှင်မြတ်ပြောလာမဟုတ်ဘူးဒါလည်းအိမ်မက်ထမမြင်တာအိမ်မက်ကမြင်တဲ့ဥစ္စာကသူတို့မြင်တဲ့အိမ်မက်ကအားလုံးကဝဟီဖြစ်တယ်ဆိုတာကိုဒီကနေ့ကျွန်တော်တက်တူပြောလို့ရတယ်ဒီအဲ့တော့ကျွန်တော်နောက်ပြီးတော့မပါလို့မပေါ်တော့ခေါင်းလည်းမပေါ်တော့ပြောတာအဲ့ဒါနောက်အဲ့ဒါညရှိတယ်ကာဒယာဘူနိယာအင်းနီအရာဖီလ်မနာမ်အင်းနီအစ်ဘဟုကအင်းနီအစ်ဘဟုကကျွန်တော်အနေနဲ့အတင်းဝလုပ်တယ်ဆိုတာကလည်းဗာဒီကတည်းကတခါဒါကတမန်တော်တွေတမန်တော်မဟုတ်ပဲနဲ့ဒီဝဟီရောက်ချနိုင်တယ်ဘယ်လိုအိမ်မက်ထမဘယ်လိုလာလဲဆိုလို့ရှိဥမာဆိုပါဆိုတမန်တော်မြတ်ရဲ့ဒရဂါတော်ကိုဒါပြီးတော့တမန်မြတ်ကိုဟာလာဒါပြီးထုတ်ကိုတော့ကိုဂူတွင်းပြီးတော့ဟာလာလူနှယောက်ကမဒီနာမြို့မှာလာပြီးတော့ဝင်းမှာနေပြီးတော့ကျွန်တော်ပြောထားပြီးဟာလာကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးဖြစ်တဲ့ဇန်ကြီးကိုတမန်မြတ်ကအိမ်မက်ပေးတယ်အဲ့ဒီအိမ်မက်ကဘာဖြစ်နေလဲဆိုတော့ကိုသူပြောပြတယ်အဲ့ဒါကဝဟီပဲဒါလည်းဝဟီပဲနောက်တစ်ခါကျွန်တော်ဒီနေ့အဇာန်ပြည့်တယ်အလ္လာဟူအက်ဘာအလ္လာဟူအက်ဘာဒါအရှောဒွာလာအီလာဟိုင်းနဘဘယ်နေရလဲဒါလည်းအိမ်မက်ကနေရတမန်တော်မြတ်ရဲ့အိမ်မက်မဟုတ်ဘူးတာဝခကြီးတွေမြင်တဲ့အိမ်မက်ကိုတမန်တော်မြတ်ကဒါကိုအကောင့်ထဲပေါ်လိုက်တယ်ဆိုတော့ဒါကဘာဖြစ်လို့ဒါဝဟီဖြစ်နေလို့ဝဟီဆိုလို့ရှိရင်အကောင့်ထဲပေါ်ရတယ်တချို့ဝဟီတွေကသူတော်စင်ကြီးရှိမှသာလေအခုအချိန်မှာတာဝကကြီးတွေရှိမှဒါလေဆိုတော့ကိုကျွန်တော်တို့သိရတယ်ဒါကအိမ်မက်အနိဒဝဟီဆိုဒီဝဟီကဒီဝဟီကဆက်ပြီးတော့ပေါ်နေတယ်အချိန်တော့အဲ့လိုရှိရင်တော့အဲ့တို့အတော်ရှင်မြတ်ကတမန်တော်မြတ်မရှိတော့ပေမဲ့လေရဆုမရှိတော့ပေမဲ့လေဒီတိုက်ဒီပုံစံမျိုးရှိတဲ့ဝဟီကဆက်ပေါ်နေမယ်ဆိုတော့ကိုကျွန်တော်သိရတယ်ဒါကဒါပေမဲ့အဲ့ဒါကမြင်တာမဟုတ်ဘူးအလုံးကိုမဟုတ်ဘူးအမတန်ရွေးချယ်ပြီးခံထားတဲ့အလိုအပ်တဲ့ပုံကိုယ်တွေကိုအလောင်းရှင်မြတ်ကဝဟီချပေးတယ်ဆိုတာကိုကျွန်တော်သိရတယ်နံပါတ်၁ဒုတိယနံပါတ်အနေနဲ့ဝဟီဘယ်လိုချတယ်ဆိုလို့ရှိရင်ဟာလာ
ตมันเนี่ยกูไรก็ฉันเอาเผาะถ่าดูก็แล้วมันตมันเนี่ยกูไรก็ไอ้แม่แม่แท้ล่ะไอ้แม่แท้มาญ่าจ่าเราญินเนี่ยมันเนี่ยจ่าเราอกุญเปลี่ยนผิดเนี่ยแต่งผิดตมันเนี่ยญินเนี่ยอารมณ์เราจับจังผิดบ่ญินเนี่ยอะไรอะไรก็ว่าได้อะไรก็ว่าหีเด้อะล่ะผิดเนี่ยอุษาเอาโจ้พี่แล้วเราตมันเนี่ยกูเราเสียกับปะเลยดิญินเนี่ยสิเหมาอะล่ะถ้ากูเดี๋ยวอุษาก็เลยฉันเอาเผาะแกตรุเว้ยดีอเมียนเตียสุดากะอะล่ะตมันโดเยลุไม่เ
အိမ်မက်ထဲမှာရတဲ့ဟာမျိုးကသူတို့လည်းရနိုင်တယ်။ဒါကတစ်ခါတစ်ခါကြာရင်မျက်စိမိတ်မှာရတယ်တစ်ခါတစ်ခါကြာရင်မျက်စိဖွင့်ပြီးလို့ရတယ်။ဒါကဒီဟာကတောင်ချောတောင်ချောမဟုတ်ဘူး။ဒါကကျွန်တော်တို့ရဲ့အခိတာကျွန်တော်တို့အခိတာမှာကျွန်တော်တို့ရှိတယ်ဒါတော့ယုံရမယ်။ဒါကမယုံဘူးဆိုရင်ကျွန်တော်တို့မရဘူး။ဘာဖြစ်လို့ဘာဖြစ်လို့ဆိုတော့တမန်တော်မြတ်ပြောခဲ့တာဝဟီအားလုံးကိုရှိတဲ့ညာအားလုံးဝဟီမှာပါတဲ့ဥစ္စာကကျွန်တော်တို့ယုံတယ်။ကျွန်တော်တို့ရဲ့အခိတာကအကိတာတခုကိုလက်ခံမယ်မျက်မခံဘူးဆိုတော့ဒီကြံပြမင်းရမယ်ဟာဒါကျွန်တော်အကိတာလားဟုတ်တယ်ခမြဘေးရနေရတယ်ဟာဒီတူတော်စင်ကြီးပြောရမရဒီတော်စင်ပြောတာအကိတာမဖြစ်ကျွန်တော်အကိတာပဲကျွန်တော်ဖြစ်မလဲဝဟီဆိုပြီးတော့ပြောမှာဝဟီဆိုရင်ကျွန်တော်ယုံတယ်ဝဟီကိုကျွန်တော်ယုံရမယ်ဟာလားကျွန်တော်ရဲ့အကိတာကဘယ်ပုံမှာမူတည်တယ်ဝဟီပုံမှာမူတည်တယ်တပတ်ပေါ့တော့ကျွန်တော်တို့အကိတာအားလုံးကဝဟီပုံမှာမူတည်တယ်ဝဟီမရှိဘူးဆိုရင်အကိတာမရှိဘူးအကိတာချစ်စရာမလိုဘူးယုံကြည်ရမလိုဘူးအကိတာဆိုယုံကြည်တာအဲ့တော့အကယ်လို့တော့ဝဟီကပြောမယ်ဒီလိုရှိတယ်ဆိုရင်ကျွန်တော်နားလည်လည်နားမလည်လည်ဝဟီနဲ့လာပြီးတော့ပြောတဲ့အစားကိုကျွန်တော်လက်ခံတယ်ကျွန်တော်ယုံကြည်တယ်ကျွန်တော်တန်းစီမှာမရဘူးဒါမပြည့်မယုံဘူးဆိုရင်ဒီမှာမပြည့်ဆိုနားမလည်ဘူးဗျာကျွန်တော်မလိုဘူးမယုံဘူးဗျာဆိုရင်ဟာဘယ်နဲ့ဟာလဲဗျာတမန်တော်ကအိမ်မက်ထမအိမ်မက်မတဲ့သူသားကိုဟာလားကူဘာနီပေးဖို့နားမကြောက်တော့တော့ပြီးကူဘာနီပေးရဘယ်နဲ့ဟာလဲမဖြစ်နိုင်နိုင်ဗျာဘယ်နဲ့အတော်ရှိတဲ့ကလူတယောက်ကိုသူ့တားကိုတတ်ခိုင်းပါလားဆိုနေတဲ့လူတွေရှိတယ်လူတွေကိုပြောလိုက်ပါကျွန်တော်တို့ယုံတယ်ခမရမယုံရင်ဒါဝဟီဒါကကုရ်အာန်နဲ့မှာကုရ်အာန်ပါတော့ဝဟီတမန်တော်ပြောခဲ့တာအားလုံးကဝဟီအဲ့ဒါဒါကိုကျွန်တော်တို့ပြောပြမယ်ဒါတစ်ချက်ဒုတိယတစ်ချက်ကပါလဲဆိုရင်ဒီဟာကတမန်တော်လည်းဖြစ်နိုင်တယ်ဘုသူမဆိုလည်းဖြစ်နိုင်နောက်တစ်ချက်ကဘုသူလည်းဆိုလို့ရှိဘလို့ဒါလည်းဆိုလို့ရှိရင်အဲ့ဒါနှလုံးထဲမှာနှလုံးသားထဲမှာလာပြီးတွင်းထလိုက်ဒါကဘယ်နေလာလဲဆိုတော့ဟာတာအလောင်းရှင်မြတ်ကဂျိဗရီလည်းတော့မဟုတ်ဘူးတခြားဂျိဗရီဖြစ်နေဖြစ်နေမဟုတ်လို့ရှိရင်လည်းတခြားတယောက်ဖြစ်နေဂျိဗရီအများသားမဟုတ်ဘူးတခြားတယောက်ကိုလွတ်ပြီးတော့ကောင်းကင်တမန်ကိုလွတ်ပြီးတော့ဟာတာတမန်ညက်ကိစ္စမှာတမန်ညက်ကိုအလောင်းရှင်မြတ်ကဂျိဗရီကိုအများနဲ့လွတ်တယ်တမန်ညက်ကအများနဲ့ဂျိဗရီရှိရနေရတယ်ဒီဟာမျိုးကိုဒါကိုပါခေါ်လဲဆိုတော့အီလ်ဟမ်လို့ခေါ်တယ်ဒါကတမန်တော်မြတ်ကမကဘူးဟာတာကျွန်တော်တို့ပြောခဲ့သလိုပဲတခြားတမန်တော်တွေလည်းဖြစ်ရတယ်ဟုတ်လားတမန်တော်မဟုတ်တဲ့လူတွေပဲရတယ်ဒါဘာလို့ဥမာပေးရတမန်ညကဘာဥမာပေးခဲ့တယ်ဆိုလို့ရှိရင်ဟာဒီသ်တော်တခုရှိတယ်အေးတဲ့ငါတဲ့ဂျိဗရီလကလာတယ်တဲ့ဒါပြီးတော့ငါနှလုံးသားထဲမှာလာပြီးတော့ထည့်လိုက်တယ်နှလုံးသားထဲမှာလာပြီးတော့ထည့်လိုက်တယ်ဆိုပြီးတော့ပြောတဲ့ဟာဒီသ်ရှိတယ်အဲ့ဒီဟာဒီသ်ကဒီကနေပါတရားဆိုတော့ဂျိဗရီလကတမန်ညရှိကိုလာပြီးတော့နှလုံးသားတွေကိုလာပြီးတော့ထည့်လိုက်တယ်တမန်ညအဲ့ဒါကို inspiration လို့ခေါ်တယ်အဲ့ဒီအပြင်ကိုကျွန်တော်တို့တည်တယ်ဟာလားဒီအောက်စာကတခြားလူတွေလည်းဖြစ်နိုင်တယ်ဥပမာဆိုပါစို့ကျွန်တော်အာယတ်ကိုတတိယအောင်လုပ်နေတာအဲဝါအောဟိုင်းနာအမ်မူဆာအမ်မူဆာဆိုတာကမူဆာအလัยဆလာတူဝါဆလမ်တခင်ကြီးရဲ့အမေကဟာလားမူဆာအလိုက်ဆန်ကိုမွေးတဲ့အခါကျတော့ဖီရအောင်ကအမိန်ပေးတယ်မွေးတဲ့ယောက်ျားလေးအားလုံးကိုတတ်ရမယ်အားလုံးကိုတတ်ရမယ်ဆိုတော့သူစိတ်ထဲမှာဘာဖြစ်သွားလဲတမန်တော်ကလာပြီးထက်လိုက်တယ်ဘာထက်လိုက်လဲဟာဘာလုပ်ရမလဲဒီကလေးကိုဒီထဲမှာဟိုဟာထဲမှာထက်ပြီးတော့အဲ့ဒါညေထဲမှာပြောလိုက်ပါဆိုပြောဒါကသူ့ထဲမှာပေါ်လာဒါ inspiration ဒါလည်းဝင်ပဲဒါမဲ့တခင်မကြီးကအဲ့ဒါမူဆာအလိုက်ဆန်ရဲ့မိခင်တော်ကြီးကအဲ့ဒါတမန်တော်မဟုတ်ဘူးဒါနဲ့ तू ကအစ်ဟမ်ရအဲ့ဒီလိုပဲဟာလားသူတော်စင်ကြီးတွေပညာရှင်ကြီးတွေလည်းဒီလိုမျိုးသူတို့နှလုံးသားထဲမှာလာပြီးတော့ထည့်တယ်ဥမာအရေးကြီးတဲ့ကိစ္စတွေဆိုရင်သူတို့ဒီမှာလာထည့်လာလို့ရှိရင်ဟာလားတခုခုဖြစ်နေတယ်ဆိုရင်အရေးကြီးဖြစ်တာကိုပြောဖြစ်ဆိုတာဖြစ်နိုင်တယ်ဒါကဒုတိယတစ်မျိုးဖြစ်နိုင်တယ်တော့သူကြီးကဘယ်လိုမျိုးရှိလဲကျွန်တော်ပြောတော့မကြည့်တာဥမာပြောပြတယ်အဲ့လိုဘယ်လိုလုပ်ပြီးတော့ဝဟီလေလာလဲဆိုတာကိုပြောတာဟာလား
Dia aku piham ya wahai ga, teman ni ada bahaya macam ni. Dia ulama hari ni ada cari rumah dia. Nampak tak bahaya soin Jibril alaihi salam ga dahane. Tapi menagi mah, terkare teman ni aku macam ga, terkare you know, wahai. Bapak dah kau long sih, mana kau long, kau sunya, biro nara ma, temanunya salur nara ma, aduh cipta le, biro ma adik wahiga lah. Temanunya bapak dah surau dah Aisyah terkemar jisya hadis je, cina biro cimisim, nado doje nasoim, cina biro cina pobi mal hadis ku, bukhari ma bal, saya bukhari bal, terkemar dia bapak dah, aduh niu haga, la kekhe zume, temanunya sih dah le, aduh niu kau kau long tiba. Aduh, tak mesti kan nara macam tu, lalu dia mana belau tanjir, tu kaya oleh, ada kek zoom betul mana ni asalullah sabda macam tu, supaya tu dia le, ada, jibril alaihissalam tu bosan kurang inga, dah bisu ikhlas. Nampak tak? Nampak hadis sama bahasa dah sulusi, jibril alaihissalam tu lara kaca lor, kene cakap tu mana ni ada, nama cuma mama miru, tu awak ada bayar, pang boma. Ini gang tan ni, adik cima wahijama lek kata lo, bila ni dah solusi, adik bukua makanan lo, cuma tu apa tu, cuma ye lah, bau masih ada, yunya kuai dah time dah cuma ni dek ya, ni kuai dah time dah cuma kanzaya dek, dalam tu mah tu apa tu mah niya gang tan yang masih, so tu mah niya kuburup sih dek lah lo, cuma senja lo ya. Teka hadis ni mana pale? Sallallahu wasallamu ga. Teka le chane ini le cima. Yang itu macam ini. Soalnya jangan, ada di mana Madinah mana macam yang ini. Adi cima le. Kemudiannya Sallallahu alaihi wasallam ga. Ada wahyulah ni le cahaya. Cuitan terlalu. Macam ni mana? Buat apa? Cuitan terlalu. Lalu ka? Kemudiannya kalau umat Thailand ni mana? Kalau umat Thailand ni le kama wahyjar le kaya. Kalau ka mana ini? Kalau ka gunung tu kejar. Kalau ka pelajar lah, so pernah dua kali orang sura gua cuma pelajar napa, ada kata teman dunia sih aduh wahy, ada teman dunia sih mana, nanti kata teman dunia sih mana berapa cerita wahy gak balas soin, abah usinya kata teman dunia ku call lagi, apa, call biro dari sekarang pelajar, naga teman dunia ku beliau, cari bong dua beliau, cari dua ini nama beliau, teman dunia beliau ke, teman dunia ku abah usinya kata, kata dari pelajar, ada teman dunia beliau le, beliau sana, hobi lah, teka. Tetapi hari ini baru dah solusi. Contoh pelajar hadis sama ni boleh pada. Kau mungkin contoh piang pelajar ni. Tapi mana ni solallahu solusi ko jibril sama dah ni. Dah biro, ada. Tapi ni jibril ni mana dah? Tetapi cari tiaw ye. Dua pemandangan ni dua biro dah ni. Dah dua zombie. Tapi mana ni kau pelajar? Kau cakap kau macam pelajar. Di rumah dah ni usaha. Ada dua zombie. Tapi kalau cakap berdua mana dua biro dah biro mego mego. Tapi berdua jibril contoh tiada. Nyai ber wahiriga ada dah ni solade. Contoh lu. Tiga le sura gu, jono pujin le, ala dah bahati ala solusi, ala wahy sura ga, jono lu jom le. Si demnya anu wahy dema, bahat pujo, jono lu nama le, nama le jono lu jom le. Ada jono lu apa pujo le sura, salawatullahi wasalamuhu shima, jono lu badaga, jono lu badaga, ala bapa mamuti le sura, wahy bapa mamuti le badaga, ala. Pertama wahyu ga Quran cantumnya, daga direct wahyu, direct. Abah usinya siang direct bala. Tu dia usaha indirect. Da temanumnya, pada temanumnya, pada abah usinya bila, wana yang teko anil hawa, wana yang teko anil hawa inla, wana yang teko anil hawa in hawa inla wahyu yuha. Tujuh, piara alamah teman ini, piara ni alamah wahyu yang kita cintai. Orang itu yang jom ni, nama ni, nama ni, dagang baru, dagang dah tiang. Tadi jom jom ni, wahyu ya teman ini, Rasulullah SAW sih bu, cahaya dia sura bu, piara. Kalau adik piara kupat ya piara, dah, tezik piara ti piara bahasa ini, cintai piara lu yalah, aku ha, cintai mana tema, bama, ini bama masih, cintai masih, phone dia, wala, shadow melayu piara. Hadis tu, atau ceno tercah cengkeh melayu, melok cibu, tapi ceno tadi itu tizen ceno. Tapi waktu soalnya ceno sepuluh piom, taka mati lo melayu, wahy sura bade, belok lo betul mana macam wahy dale, belok lo kaya untuk sura go, ceno lo ada
ti bulu de, papa tu cuno demo, ada ti lah mak, ada cuno nade lah, oh aku cuno semua, teman ni apa orang lah sih lah, ada kerja teman ni apa, amusement, doa, amusement, ada yang berjaya, inna senuluki aliga kaulan takib kita yang ni de, kalau ni lah soalnya, kalau oka pujar lah, kalau oka ni na, nyai cino jalan, ada kalau ni lah de teman ni apa มาไว้จ้าละขาจ้าละก็ละอุกาชนะละจุจ้าจ้าไปเลยสุราโวชนะรู้ที่อย่างอดุลีเลยแล้วสักทีละแต่มันเนี่ยก็บาเปล่าเลยเดี๋ยวสักอัมตะลีเลยอัมตะลีเลยสุราโวชนะรู้ที่อย่างเลยท้าวสัตว์นิ่งนะฮุมมาดาเสยดีนะวะนบีนะวะฮะบีบะนะมุฮัมมัดสัลลัลลอฮุอะลัยฮิวะสัลลัมวะลาอาลิฮิตอยยิบีนตอฮิรีนวะลาซอจาติตอฮิราติอุมมุฮาติลมุมินีน كما صليت على سيدنا إبراهيم وعلى آل سيدنا إبراهيم في العالمين إنك حميد مجيد اللهم بارك على سيدنا ونبينا محمد وعلى آله وأزواجه وذرياته كما باركت على سيدنا إبراهيم وعلى آل سيدنا إبراهيم في العالمين إنك حميد مجيد اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه اللهم إنا نعوذ برضاك من سخطك وبمعافاتك من عقوبتك وبك منك لا نجزي ثناء عليك أنت كما أثنيت على نفسك سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه صلى الله على سيدنا محمد وعلى آله وصحبه وبارك وسلم عليه